ဆိုင်ခွန်ရရဲအာရာခပြေသူပြေသားဒီအားလုံးဂါရဝဘာ2023ခု၌မေလာဆီလီရာနီကစိုက်တွေမျိုးကိုဗဟုဘူးပြေတိုက်ခဲလာရဲဆိုင်ကလုံးမှုန်တိုင်းဒီမောခါကောင်ရခိုင်ပြည်တနင်တလျာမှာပြာစီဆုံရှုံမှုန်ဒီအမရာအမရာဖိုက်ပေါ်စီခါပါရဲမှုန်တိုင်းဖရဲသန်ခါရဲလန်ကောင်တလျှောက်ကမျိုးရောအိုးအိမ်အဆောင်ဝန်ဒီပြာစီဆုံရှုံမှုန်ဒီကိုစေရာခိုင်နှုံးလောက်ရှိနိုင်ပါတယ်။မွန်တိုင်းဂရီကောင်အင်တာနက်လိုင်းတိပြတ်တောက်ခါရတဲ့ဘရွန်ဘရီသူတိမာသူလောင်သိမ့်စစ်ထားတယ်။ဆန်စဘာစာနေရိခါနဲ့ဂျွေနော်တရိဆန်မောင်မားဇော်လက်ပြာစီဆုံရှုံခါရပါတယ်။မွန်တိုင်းဂရီနောက်ဆတဲ့အနေနဲ့ဘရီသူတိတော့အရေးပေါ်ကေစီရဲလုပ်ငန်းတိကိုအပူတဘရွန်ဆောင်ရော်ပြီဖို့လိုအပ်နေပါတယ်။မုန်တိုင်းမတိုက်ခွန်ကားပေါ့ကျွန်တော်တို့မှရှိရဲအရွန်မလိုက်ဒီအားလုံးကိုအသုံးပြုပြီးရကရိုတွန်ပရွန်ဆွန်ပရွန်ရီမုန်ဒီကိုဆောင်ရောနိုင်ခါရဲတော့အသားပေါင်းများစွာကိုအေတော်နိုင်ခါပါရဲယွန်လုံငယ်ဆိုင်ဒီမှာပူပေါင်းပအောင်ခါခဲ့တယ်အရဖလူမှုအဖွေးစီဒီနဲ့တာဝန်သည့်ပေသူဒီကိုလည်းဂျေဇုတွန်ဂရောင်းပရောဂရလိုပါရဲကျွန်တော်တို့အာရာခပေသူအစိုးရအနေနဲ့လည်းအရေးပေါ်ကိစ္စရေးလုပ်ငန်းတီးကိုကရိုဇာဘီကလှုပ်ဆောင်လို့ဟင်းနေပါတယ်။အခုအချိန်မှာပေသူဒီတော့အရေးကြီးဆုံးလိုအပ်နေစွာကအမိုးအကနဲ့သင်းလျှော့ရဲသောက်သုံးရီစာနေရိခာနဲ့စီဝါဒီကိုရှာရှောင်းထောက်ပံ့ကူညီပေးဖို့အရေးတကြီးလိုအပ်နေပါတယ်။ရှယ်ဆိုင်မီဒီဘရက်တောက်နေတဲ့တော့အင်တာနက်ဖုန်းလိုင်းစားသွေးရင်းနဲ့အတူအရေးကြီးရဲ့အခေခံလွယ်ရှားတိကိုလည်းအယုံအမရင်ဆုံးစီဆိုင်ပြီးဖို့လိုအပ်နေပါတယ်အာရခပေသူအစိုးရအနေနဲ့ဟိသမယအရွန်မရိုက်တိကိုအကောင်ဆုံးစူးစိပြီးခင်ကရိုဇာလှုပ်ဆောင်နေကလေးတော့အေသဘာဝဘီအန်ရဲ့ကဲဆိုဂရီကိုဖြေချွန်ဖို့တော့မလုံလောက်နိုင်ပါရောင်းအပေါ်မှာနိုင်ငံတကာအဖွဲ့အစည်းတိ NGO INGO တိဒေတာတော့မှဟင်းနေတယ်လူမှုအခေပြုအဖွဲ့စည်းတင်းနဲ့လေအာရာခပေသူအစိုးရနဲ့အတူအနည်းကပူပေါင်းဆောင်ရော်ပြီးခင်လိုအပ်တဲ့အကူအညီတွေကို PLR ဘော်တော့အထူးမိတ်တရက်ခံလိုပါရယ်ရောက်ပိုင်ပူပေါင်းကူညီဆောင်ရော်နိုင်ဘော်တော့အာရာခပေသူအစိုးရကဖွေစည်းထားတဲ့လူသားရှောင်းစာနာထောက်ထားရင်တော့ဖွံ့ဖြိုးရေးဆိုင်ရာပူပေါင်းဆောင်ရော်ရေးယုံ HDCO ကနေမနာအသေးစိတ်လုပ်ငန်းတွေကိုရှာမဲဆောင်ရလို့ဟင်းနေပါတယ်ရခိုင်ပြည်ပရွန်ပါမှာရောင်းဟင်းနေခဲ့တယ်ရခိုင်လူမျိုးတိအနေနဲ့လဲအခုပိုင်ခရီးနေမှာဝိုင်ဝံပြီးခဲ့အကောင်ဆုံးကူညီလှုပ်ဆောင်ပြီးခဲ့ဖို့ကိုလည်းတိုက်တွန်းလိုပါတယ်အယောင်ခိုင်ကျွန်တော်တို့ရခိုင်ပြည်မှာကုံတွီခါရတဲ့သဘာဝဘင်းတွေခါခဲ့သည့်စိုက်ဘီအန်တွေကာလာတိမှာလေတော့ရခိုင်ပြည်တော့ပေပါမှာနေထိုင်ခဲ့တယ်ရခိုင်လူမျိုးတိအနေနဲ့လည်းအကောင်ဆုံးကုညီလှုပ်ဆောင်ခါစော့ဒီကိုပြီးဟီရပါတယ်။သို့တော်လည်းရောင်းအချိန်တိမှတယ်စနိုက်တကြစူးစစ်ထားတယ်သဘာဝပြင်းတယ်ကေစရီကောမဒီသူမဟုတ်ပြည်သူအစိုးရတို့ပိုင်စနိုက်တကြဖွဲ့စည်းမှုတိမဟင်းသိရဲ့ကာလာဖိုက်တယ်တော့အကူညီပြမှုတိတယ်ရောက်သွန်းရနေတာကိုမရောက်သွန်းရနေတာဒီမှာစူးပုံပြီးကအလီအလွန်ဖိုက်ခါစော့ဒီဂရာကအလွေသုံးစားအမဲထုတ်ရလိုရသည့်ကုံတွီးခါရပါတယ်ယဟန်တီကိုတောင်ခန့်စာထုတ်ပြီးကပေသူဒီဘက PL ရဲ့အကူညီသည့်လိုအပ်နေတဲ့နေရာတီကိုအချိန်မီရောင်းနိုင်ဖို့အတွက် HDCO နဲ့စားသွေပြီးကလှုပ်ဆောင်လာခဲ့ဖို့ကိုတိုက်တွန်းလိုပါတယ်အခရီးခံစားကုံနဲ့အခါကုံဗီစီတီကိုရောင်းဝယ်ဖောက်ကားနေခဲ့တဲ့ကုံသေးတီအနေနဲ့အခုပိုင်ပြေသူတိအခါခေကရိုနင်းရဲရဲကာလာတိကိုအခွန်ရဲယူပြီးကအစမတန်ဇီနူမရတော်ခွန်တိကိုမလုံခဲ့ဖို့သတိပီပရောဂရလိုပါရယ်အမေပရောဘိုဆိုလိုဟင်ကားကလီမွန်တိုင်းဆိုသောကျွန်တော်တို့အာရာခပြေသူတိတော့ဆန့်ကရအရာတော်ကမဟုတ်ပါကျွန်တော်တို့ရဲ့ဒီပိုင်ရီဖီလီဖီတဲ့တိကိုနိုင်တိုင်းနေပါအနေနဲ့အများကုံပြင်းနေကြဖိုက်ပါပြေသူတိအနေနဲ့လဲ
လီဘီဒုက္ခဂရီကိုအခုပိုင်ရောဆိုင်ကလုန်းပြီးနေရတဲ့အချိန်မှာအာမငေဖို့စိတ်မပြခဲ့ဖို့တော့အာပီတိုက်တွန်းလိုပါတယ်အခါခေဟုသမ ्या ကိုအာရာခပေသူအစိုးရနဲ့လူထုတရေလုံးလာတွေ့ပြီးကဂရန်ဂရန်ခံနိုင်မှုခွန်အားတည်နေတူသဘာဝလီဘီကဲဆိုဒုက္ခကနေစစေးလလုံးနဲ့ရုံထတည်ဆောက်လာခဲ့ပါမယ်ယေရှုတော်ပါတယ်အားလုံးကိုဂါရဝပြုပါတယ်